မူဝါဒအကောင့်တွေပေါ်ဆောင်ရွက်ရမှာလက်ရှိအစိုးရကချထားတဲ့ဘတ်ဂျက်မှာအတိုင်းအတာတစ်ခုတည်းသာထောက်ပံ့ပေးထားတာကြောင့်တိုင်းနယ်ပြည်နယ်တစ်ခုချင်းစီမှာလူငယ်မူဝါဒဆိုင်ရာတွေ့ဆုံပွဲတွေတချိန်နာပြုလုပ်ဆောင်ရွက်နိုင်ခဲ့တာဖြစ်ပါတယ်ဒါအပြင်တခြားတိုင်းဒေသကြီးနဲ့ပြည်နယ်တွေကအဖွဲ့အစည်းတွေနဲ့တွဲဆုံညီနိုင်ဆွေးနွေးဖို့ဆိုရင်ငွေကြေးကုန်ကြတာတွေပုံမရှိနိုင်တဲ့အတွက်လှုပ်ဆောင်နိုင်မှုအခက်အခဲတွေရှိနေသလိုအစိုးရကလည်းထောက်ပံ့မှုမရှိဘူးလို့လူငယ်ရေးရာကော်မတီရဲ့ပြည်ထောင်စုကိုယ်စားလှယ်ကိုထပ်ပိုင်းဆိုကပြောပါတယ်လူငယ်တွေဒီအချိန်နဲ့ငွေနဲ့ကြောင်းမလို့ဆိုတော့ကျွန်တော်တို့ကလက်လန်းမီအောင်မရောက်နိုင်လက်လန်းမီအောင်ရောက်ဖို့ဆိုကျွန်တော်တို့ကစက္ကထာကထိစပ်မှုများနေလို့လိုရပါတော့ဆိုတဲ့အခါကျတော့အဲ့လိုမျိုးထိစပ်မှုများဖို့ဒီဘက်မှာလုပ်ဖို့အတွက်ကျွန်တော်တို့ကအဲဒါအတွေးဆမှုတစ်ပွဲနှစ်ပွဲတိုင်းနေပြည်နယ်လိုက်လုပ်ကြမယ်။ဘာညာပေါ့နော်လို့ရှိရင်ဆွေးနွေးမယ်။အဲ့လိုမျိုးဆိုတဲ့အခါကျတော့ဘတ်ဂျက်အကုန်ကြောင်းမရှိတာ။ဆိုတော့အဲ့ဒီဘတ်ဂျက်ကိုလည်းအစိုးရဘက်ကနေထောက်ပံ့မပေးနိုင်တဲ့အပိုင်းတွေရှိတာပေါ့နော်။တနိုင်ကလုံးတိုင်းတာ။ဘာလို့ဆိုတော့အခုချိန်နေမှာဒီဘတ်ဂျက်တွေအကုန်လုံးလူမှုဝန်ထမ်းကပဲအဲ့တော့ဒါ General UNFP နဲ့ပေါင်းဆက်ပြီးတော့ထောက်ပံ့ပေးတယ်ပြော။ဒါမှမဟုတ်လည်းအဲ့ဒါငွေကြေးက limit ဖြစ်နေတယ်။ကျွန်တော်တို့ဒီလူငယ်တွေဘက်ကနေဟိုလှုပ်ချင်တဲ့ပွဲတွေအနေထားလိုက်ပွဲများသူတို့မလုပ်ပေးနိုင်ဘူးဆိုတော့တတိုင်းလုံးမှာတပြည်နယ်မှာတတိုင်းတပြည်နယ်တို့ပွဲစီလောက်နှစ်ပွဲစီလောက်သုံးပွဲစီလောက်ဆိုတဲ့အခါမျိုးမှာကော်မတီချင်းချင်းတွဲဖို့လောက်ပဲပေးနိုင်တယ်ဆိုတာမျိုးရှိတယ်။ကျန်တဲ့ကော်မတီအပြင်ပအခြားသောအဖွဲ့အစည်းတွေတိုင်းနေပြည်နယ်တွေမှာရှိတဲ့အဖွဲ့အစည်းတွေတွဲဖို့ဆိုရင်တစ်ခါပေါ်ပြီးတော့နိုင်ငံငွေချေးကောင်ကပိုများမယ်။အဲ့ဒါအနေထားတွေအတွက်အစိုးရထောက်ပံ့ပေးနိုင်မှုမရှိဘူး။အဲ့လိုမရှိတဲ့အခါကျတော့ကျွန်တော်တို့ခုနပြောတဲ့လူငယ်တွေကချင်းချင်းကြားမှာပဲနားလည်မှုတွေလွဲစေတယ်။ဒါအပြင်ကော်မတီဝင်လူငယ်တွေအနေနဲ့အချိန်ပေးမှုနဲ့ငွေကြေးကုန်ကျမှုတွေရှိနေတဲ့အတွက်တွဲဆုံညှိနှိုင်းမှုတွေကိုဇက်တိုက်မလုပ်ဆောင်နိုင်တာကြောင့်ကြံ့ကြာမှုတွေရှိနေတယ်လို့အချင်းချင်းနားလည်မှုလွဲမှားမှုတွေလည်းရှိနေတယ်လို့ပြောပါတယ်။ဒီငွေကြေးပိုင်းဆိုင်ရာတော့အချိန်ပိုင်းဆိုင်ရာတော့နောက်တော့ဒီ load our resources ပေါ့နော်ကျွန်တော်ကဒီအတွက်ဒါတွေလုပ်တဲ့နေရာမှာဒါတွေကနေပြီးတော့ကျွန်တော်တို့ကဟိုပေါ့ထားပါတော့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်ရက်တည်မှုအတွက်ဒါတွေကအခွင့်အရေးတွေရတာမျိုးမဟုတ်ဘူးလုံးဝမရှိဘူးဆိုတဲ့အခါမရှိတဲ့ကြောင့်ကျွန်တော်တို့ကကျွန်တော်တို့ရဲ့ကိုယ်ပိုင်ဒီ professional life မှာကျွန်တော်တို့ရက်တည်ဖို့အတွက်ကျွန်တော်တို့ဒါပညာရဲ့ဘိုင်းဆိုင်ရာတွေသင်လေ့လာစီးပွားရတာရှိတယ်အဲ့အတွက်ကုန်ကျစရာရှိတယ်ကျွန်တော်တို့နောက်ပြီးတော့ကိုယ့်ရဲ့ဒါအတက်မွေးဝမ်းကြောင်းဆိုင်ရာအလုပ်တွေလုပ်နေကြတာရှိတယ်ဆိုတော့အဲ့ဒီကနေမှဒါကိုတွဲဖက်ပြီးလုပ်တာဖြစ်တဲ့ကြောင့်ကျွန်တော်ကဒါကိုလည်းအချိန်ကကနအခုနေနဲ့ပေးနိုင်ရပါတော့ကျွန်တော်တို့ကဘဝတစ်ချောင်းတော့ဒီအနှစ်ဆိုတစ်နှစ်လုံးရဲ့အချိန်နဲ့အပြည့်အဝကျွန်တော်ပေးနိုင်ပါတော့ဆိုတော့အဲ့လိုမပေးနိုင်တဲ့အခါကျတော့ကျွန်တော်တို့မှလည်းကျွန်တော်တို့အားတဲ့အချိန်တစ်ခုဖဲ့ပြီးတော့ပါတော့မအားတော့လဲအားအောင်လို့ပြောကျွန်တော်တို့ကအလုံးနဲ့ဒီကိုယ့်ရဲ့ကိုယ်ပိုင်ငွေရတဲ့အလုံးနဲ့ဒီငွေမရတဲ့ဒီအားလုံးရဲ့အကျိုးအတွက်ရှေးရှုလုပ်တဲ့အလုပ်ရဲ့ညတာကျွန်တော်ဆောင်ရတာပါတော့ဆိုတော့အဲ့လိုမျိုးနေရာမှာကျွန်တော်တို့မှအချိန်ပေးနိုင်မှုအားနဲ့အခန်းငယ်တိုင်းလည်းရှိတဲ့အခါကျတော့ဒီလူငယ်တွေအားလုံးလိုလားစလားကျွန်တော်တို့လည်းလုံးမလုံးနိုင်တာရှိပါတယ်အဲ့ဒီလိုဘတ်ဂျက်မလုံလောက်မှုကြောင့်အချင်းချင်းသဘောထားကွဲလွဲမှုတွေရှိနေပြီးလိုလားချက်တွေတူနိုင်ပေမဲ့လက်တွေ့အောင်နယ်ဖော်ဆောင်ရွက်တဲ့အခါမှာစံနှားနဲ့သဘောထားမတူညီမှုတွေကြောင့်ပူးပေါင်းမှုမရှိတဲ့လူငယ်အဖွဲ့အစည်းတွေလည်းရှိနေတယ်လို့ပြောပါရရှင်